ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်။မုခောင်မုံတိုင်းတန်တဲ့ရခိုင်ပြည်သူတွေအတွက်အရေးပေါ်အကူအညီတွေကိုအများဆုံးကူညီပေးကြဖို့နိုင်ငံတကာအတိုင်းအဝန်ကိုရခိုင်တပ်မတော်အေအေကတောင်းဆိုလိုက်ပါတယ်။ဆိုင်ကလုန်းမုံတိုင်းမုခကြောင့်နောက်ဆက်တွဲအရေးပေါ်အကူအညီများချက်ချင်းလိုအပ်တာနဲ့ဆက်လျင်းပြီးကမ္ဘာနိုင်ငံကြီးများအာဆီယံနိုင်ငံများနဲ့နို
ဆိုဝါဆိုရင်ဆိုင်နေရပြီဆက်သွေးရေးဆိုင်ရာဖုန်းနဲ့အင်တာနက်လိုင်းများလမ်းမဆက်သွေးရေးများပြတ်တောက်ခါအခုညီကင်းမဲ့နေတဲ့လူတရားပါတယ်မေလ14ရက်နေ့ကတိုက်ခိုက်ခဲ့တဲ့မူခါမုံတိုင်းကြောင့်စစ်တွေမြို့ပေါ်မှာတဲတန်းထားတဲ့လျှက်စစ်မီးတိုင်အများစုပျက်စီးပြိုလဲသွားတာကြောင့်လျှက်စစ်မီးပြန်ရဖို့လဲအချိန်ကြာနိုင်တယ်လို့သိရပါတယ်အဲဒီလိုပျက်စီးသွားတာဟာဘလောက်အတိုင်းထားတိရှိရဲဆို
တ်ခဲ့တဲ့မူခါမုံတိုင်းကြောင့်စစ်တွေမြို့မှာရှိတဲ့နေတိုက်တာအဆောက်အဦတွေပါအဝင်တစ်မျိုးလုံးနီးပါးပျက်စီးဆုံးရှုံးမှုတွေရှိခဲ့တာဖြစ်ပါတယ်။မူခါမုံတိုင်းကြောင့်ရခိုင်ပါအဝင်တိုင်းနယ်ပြည်နယ်တွေမှာနေ800ကျော်ပျက်စီးပြီး3ဦးသေဆုံးက73ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့စစ်ကောင်စီကထုတ်ပြန်ထားပေမယ့်ယခုအခါထိခိုက်သေဆုံးသူဦးရေကထပ်တိုးလာနေပါတယ်။မူခါမုံတိုင်းတိုက်ခိုက်ချိန်ရတဲ့တောင်မျိုးမှာရှိတဲ့ဒုံပိုက်ကျွော်အုပ်စုတွေအုတ်နေရန်ပြိုကျခြင်းအပါအဝင်မုံတိုင်းရှောင်ဒေသခံ12ဦးသေဆုံးခဲ့ကထိခိုက်ဒဏ်ရာရရှိသူများလည်းရှိတယ်လို့သိရပါဗျ။မုံတိုင်းကြောင့်ရခိုင်မှာရှိတဲ့စစ်တွေနဲ့ကြောက်ဖြူမျိုးအပါအဝင်18မျိုးနယ်ကိုတဘာဝဘေးရန်ရဲ့ကြာရောက်တဲ့ဒေသတွေဖြစ်စစ်ကောင်စီကကြေညာထားကသေဆုံးသူအရေအတွက်မှာထပ်တိုးလာနိုင်တယ်လို့ပြောဆိုမှုတွေရှိနေတာလည်းဖြစ်ပါတယ်။ဆိုင်ကလုန်းမုံတိုင်းတဲ့ရခိုင်ပြည်သူတွေအတွက်လက်တလုံးအရေးတကြီးလိုအပ်လျက်ရှိတယ်။အမိုးကာပစ္စည်း၊ဆေးဝါးနဲ့စားနပ်ရိက္ခာများပါအဝင်အခြားအရေးပေါ်အကူအညီတွေကိုအမြန်ဆုံးကူညီပေးဖို့အေအေကတောင်းဆိုထားပါတယ်။ရခိုင်ပြည်နယ်သို့အလွန်အလွန်အကောင့်နဲ့အစင်းနဲ့တိုက်ခိုက်သွားတဲ့ဆိုင်ကလုန်းမူခါမုန်တိုင်းဟာမြန်မာနိုင်ငံမှာတိုက်ခိုက်ခဲ့တဲ့မုန်တိုင်းတွေနဲ့စံချိန်တင်အပြင်းထန်ဆုံးဆိုင်ကလုန်းမုန်တိုင်းတွေကတစ်ခုဖြစ်ကြောင်းမုန်တိုင်းထံခံရတဲ့လူမှုအတိုင်းဝန်းတွေအကူအညီများပေးဖို့အသင့်ရှိနေပြီးမုန်တိုင်းပြည်ရနဲ့တပြိုင်နက်အရေးပေါ်တုံ့ပြန်မှုအစီအစဉ်တွေကိုစတင်နိုင်မှာဖြစ်ကြောင်းကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းဆက်ညှိနှိုင်းရေးယုံ UN OCHA ကမေလ14ရက်နေ့ကထုတ်ပြန်ထားပါတယ်။အမေရိကန်ဒေါ်လာတစ်သောင်းအထက်ပမာဏကိုပြည်ပသို့လွှဲပြောင်းပေးဖို့ရမှာတင်ပြရမယ့်အထောက်အထားတွေကိုစစ်ကောင်စီလက်အောက်ခံပြည်ရင်းအခွန်များဦးစီးဌာနကအတည်ပြုကြေညာထားပါတယ်။စီးပွားရေးလုပ်ငန်းရှင်ကုမ္ပဏီအဖွဲ့အစည်းတဦးချင်းအနေနဲ့အမေရိကန်ဒေါ်လာတစ်သောင်းရင်းနဲ့ညီမျှတဲ့နိုင်ငံခြားငွေနဲ့အထက်ပမာဏအောင်ပြည်ပသို့လွှဲပြောင်းပေးပို့ရမှာစစ်ကောင်စီတို့ပေးဆောင်ရမယ့်အခွန်အကောင့်များအကျေပေးဆောင်ထားပြီးဖြစ်ဖို့လိုအပ်ကြောင်းသိရပါဗျ။အခုလိုနိုင်ငံတော်ကပေးဆောင်ရမယ့်အခွန်အကောင့်တွေကိုအကျေပေးဆောင်ထားခြင်းရှိမရှိနဲ့အခွန်စီးရင်ရှင်းလင်းထားမှုကိုဆောင်ရွက်ထားခြင်းရှိမရှိတို့အောင်နိုင်ငံခြားသုံးငွေရောင်းဝယ်ဖောက်ကားတဲ့လုပ်ငန်း AD လိုင်စင်ရဗန်တွေကမေလ17ရက်နေ့မှစတင်ကစီစစ်ဆောင်ရွက်နေပြီဖြစ်ကြောင်းစစ်ကောင်စီရဲ့ပြည်တွင်းအခွန်များဦးစီးဌာနကဆိုပါရယ်ပြည်ပသို့နိုင်ငံခြားငွေလွှဲပြောင်းမဲ့သူတွေအနေနဲ့အမြတ်ငွေလွှဲပြောင်းခြင်းကွန်ပစ္စည်းပို့ပေးချေခြင်းတို့မှာသတ်မှတ်ထားတဲ့ပုံစံအထောက်အထားများတင်ပြရန်လိုအပ်ပြီးအခွန်ဆိုင်ရာစီးကျက်မှုများမပြုလုပ်ရသေးတဲ့အခွန်ဝန်ထမ်းအသစ်ဖြစ်ပါကပြည်တွင်းအခွန်များဦးစီးဌာနကထုတ်ပေးထားတဲ့အခွန်နှံမှတ်ပုံတင်လက်မှတ်တို့တင်ပြဖို့လိုအပ်ကြောင်းသိရပါရယ်ဒါအပြင်ပြည်ပသို့နိုင်ငံခြားငွေနဲ့အတိုးလိုင်စင်ကုန်မှတ်တစေမူပိုင်ခွင့်တို့အတွက်ပေးချေငွေဝယ်ဆောင်ကပေးချေငွေများလွှဲပြောင်းပေးရမှာ withholding tax နှုတ်ယူပေးတင်ထားပြီးဖြစ်ကြောင်းသို့မဟုတ်အခွန်ကျတင်ခြင်းမရှိကြောင်းသက်ဆိုင်ရာအခွန်ရုံးကထုတ်ပေးထားတဲ့အထောက်အထားတွေလိုအပ်ကြောင်းလည်းအတိပေးကြေညာထားပါတယ်မုံတိုင်းတဲ့ရခိုင်ပြည်နယ်ပြည်လဲထူထောင်ရေးလုပ်ငန်းဆောင်ရွက်ရမှာမူလအခြေအနေထပ်ပုံမူကောင်းမွန်အောင်ဆောင်ရွက်သွားမယ်လို့စစ်ကောင်းဆောင်မင်းအောင်လှိုင်ကပြောကြားလိုက်ပါတယ်။ရခိုင်ပြည်နယ်အတွင်းကုညီကယ်ဆယ်ရေးနဲ့ပြည်လဲထူထောင်ရေးလုပ်ငန်းများဆောင်ရွက်ဖို့ငွေကျပ်10ဘီလီယံအလူငွေရရှိထားပြီးဖြစ်တယ်လို့လည်းသတင်းထုတ်ပြန်ထားပါတယ်။ဒီအလူငွေတွေကိုရခိုင်၊ချင်း၊စကိုင်းနဲ့အေရဝတီစတဲ့ဒေသတွေကထိခိုက်ပျက်စီးမှုတွေအတွက်ပြည်လဲကယ်ဆယ်ရေးနဲ့ထူထောင်ရေးလုပ်ငန်းတွေလုပ်မယ်လို့ဆိုပါတယ်။လူသားချင်းစာနာမှုဆိုင်ရာအကူအညီပေးဖို့အတွက်လည်း
နိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်ဖို့လုပ်နေပြီလို့လဲစစ်ကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ကောင်ဆောင်ပို့ချုပ်စောမင်းထွန်းကပြောကြားထားပါတယ်။မုံတိုင်းကြောင့်စစ်တွေမြို့ဟာအများဆုံးပျက်စီးခဲ့တယ်လို့ရတိတောင်ကဒုတိယအများဆုံးလို့သိရပြီးရခိုင်ပြည်နယ်တဲကစစ်ခွန်မြို့နယ်ကိုမုံတိုင်းတန်တဲ့ဒေသဖြစ်တတ်မှတ်ခါကုညီကေဆယ်ရေးတွေလုပ်နေပြီလို့ဆိုပါတယ်။တဖက်မှာတော့စစ်ကောင်စီဟ
ဒီနေ့ကတော့ဒီကနေ့ဒီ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 န
Tangwe Winzi Tanaga, Mila Sangayenega Tadentopian Tabare, Woka Sanglum Mona, Yiba Tobian Yedwa, and Yuji Suyaga, American Dollar Tata, Bambu Sangya Toma Pedelule, Topian Sama Popia Tabare, Monainza, Ne A, Segan Asaho, Land Tatari Piasike Abi, Shakai Pinega, Jesse Sonshomu Amya Sone, Maguine, Sakai Dainuga, Tutia Tikaimu Amya Son Dainu Pikerelu. And you see got topi and tawade. Bangladesh and Dine, Royinza Doka Derek Kesa, Sapi Kantre Pierce Mahoto Bulu, Winzito, Sheikh Harsinaga Piazalai Bare. Natansa Konakuneka, Nyuma Sitaye, a Zampa Pioque Murita, Shakai Binega, Rohinza Konatain Zoha, Bangladesh Nangango, Tapir Kolongezabi, Shane Tainti, Nea Mapianaja Dira Pipare, Didoka Derek, Nea Pianpoyedra. Nangandaka Atai Woma, Kunibo Dawin Shidelu, Bangladesh Winjito, Sheikh Hasinaga Piotabare, Tunangan Dremare, Shitin and Lu Yeta, Nyapia Nibi, Ludaja Sanamu Okuni Bebo Kesarine, Yensai Niarelu Subare, Tabime, Gula Apawe, Lumu Kuni Yapa Aperine, Rohinzari Kuranguga, Akulo Tema, Nyama Bibiamu, Lonton Saitamu Mushi Debulu Piobare, Bangladesh Nanga, Govazam Yoga, Rohingya Doka De Secondary Ma, Mounai Tai Kai Bi, Asa On The Tawni Ba Pya Si Tware Lu, Doka De Riga Pyo Ba Re. Kovazam Yo Ma, Rohingya Doka De Second, Tongsa Ligu Shi Ba Re. Mounai Sa, Ne In Sa On Nui, Le Ne Atu Luen Pa Ke De Lu, Mie Pyo Da Rile Shi Ke De Lu Doka De Riga Pyo Ba Re. Shakai Pi Ne, Situi Myo Ne Ma, Mela Saliye Ni, Mooka Sanklong Mounai Tai Kai Mu Chao, Jaya Mya Ma, Rohingya Pi Du Riha, Myo Pa De So Mu Mya, Pya So Mu Mya Zwa Shi Ne Chao, Data can be to Miane, Rohingya Taiwanga, Pyoja Tabare. Santin Bomu Diga Tanangan Pide, Tainangan Ye, Shiku Bet San Pao Ziriha, Lila Adre, Amyenzo Yaoshi Gabi, Vienna San Zirihale, Tanito Adre, Amyenzo Masala Yeti Gabare, Taha, Enizen Nangan Riga, Sama Yumu Mute Lara Jump Pipare, Tainangama, Nama San Ziha, Ajimbaga, the Dango, Lia Shisanga Dolama Yeti Kayagani, Shiku Bamaro, Sanoaila Naupai, Amyenzon Pite, Lia Gosa Shit Dolagani, Naya Dola Nonzago, Yashi Lara Pipare, Dilo Zeta Lazeha, Indonesia Nanga Bawi, Dita Drin Nangan Risiga, Welu Amyenta Larabi, Bangui Akang Larajang Le Parelu, Gonde Rigap Yobare, Pirin Pazi Mienta Larajang, Dolani Yangwe Pagare, Pipa Pogon Siri Hale, Langpa Mienta Kerap Pipare, Shuku Nema, Sansi Kauni Raja, Asha Down Duriha, Sava Eka, Setrin Saipu Ketaretua, Asha San Twat Mienta Lanaibi, San Yang Aso in Jetri, Biyo Lawe Shivare, Shamani, Natang Nasan Nitongaro, Santo Lomuha, Konan Nedwe, Patamazo Jane Pit Tasin Geraba, Kava Santin Bomu, Tatia Amyazon Vienaha, Natang Nasat Tongunit Patamat Lila Dwe, Santin Bomu Nilai, Nasaton Tatamat Lia Kaino Mienta Nagega, Dance, did the Dama Shinga than Timpo Keta, Vienna Soya Akalkon Tana Sinuya Diaware, Ibrela Santimbo Muha, Mashlata, Shise Yakai no Bumia Gabi, Dance and Codenzo Shigevare, Vienna Winzito Gale, Dita Drin Siwe to Kuma, Philippine Tamra, Fadina Marcos Junior Netway Sose, Vienna Ha, Philippine Ta, Sango, Tindinet Sinone, Galashi Yang Tat Dolus of Ganangevare, Lashima, Philippine Ha, Vienna San Amyazon Way Unit Willa Pit Yadini Bare
ini yang ngah mac pangsan segaro. Asyik pegar tay, piang leh masih be. Tetangga, tung ya kuna set sah dolar gani, tung ya sese dolar jah yadi kebare. Aku tensap pegi ragaro, nausung ya siwa yadi cang yari web separe. Dini ya tensam hukuk dalam nebe yang nabi asyik.